နေ့ forever ကရုရဲ့အထမအကျေ၈ကျေမြောက် TV တကရတာ TV တကကောဝိတာဓမ္မဗန္ဒကာရိကဆရာတော်ဖရာမြာပူဇော်တဲ့မင်္ဂလာအခမ်းအနားဖြစ်ပါတယ်အဲ့တော့ယနေ့ပူဇော်ပွဲအခမ်းအနားမှာတော့ပထမကတော့ဩဝါဒတစ်မျိုးပေးဖို့ရည်ရွယ်ထားတော်လည်းပဲယနေ့တကကြီးရှောက်ထားတဲ့စကားလေးကိုကြားပြီးတော့ဘုံဘုံတရားတရားနဲ့ပတ်သက်တဲ့အကြောင်းလေးကိုဩဝါဒပေးခြင်းပါတယ်ဘုရားဖရာမိန့်ထားတာရှိပါတယ်တရားတရားနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကိုတရားတရားရှိသလားမရှိဘူးလားချိန်ထိုးလို့ရတဲ့အချက်၃ချက်ရှိပါတယ်အဲ့တော့တရားဆိုတာဘာလဲတတ္တာဆိုတာကကံအကျိုးတရားကိုယုံကြည်တာဒါကိုလည်းတရားတရားလို့ခေါ်တယ်။ကောင်းတာလုပ်ရင်ကောင်းကျိုးရမယ်ဆိုးတာလုပ်ရင်ဆိုးကျိုးရမယ်ဒီလိုယုံကြည်ချက်တွေရှိနေတာဒါတရားတရား။နောက်ဘုရားတရားသံဃာရတနာ၃ပါးရဲ့ဘောမှာလည်းကျွန်းပဲယုံကြည်တာတရားတရား။အဲ့ဒီတရားတရားအခုဗုဒ္ဓဘာသာမှာအင်မတန်လူတိုင်းလူတိုင်းနားယူဝနေကြပါတယ်။အဲ့တော့ကိုယ့်ကိုယ်ကိုတရားတရားရှိသလားမရှိဘူးလားဆိုတာသုံးသက်လို့ရပါတယ်တဲ့ဒါသနာကံမောသီလဝတံသတ္တမံသောတုမိစ္ဆတိဝိနေယေမိစေရမလံသဝေသတ္တောတိဥစ္စတိအဲ့တော့ကိုယ့်ကိုယ်ကိုတရားတရားရှိမရှိသိကျင်တယ်ဆိုရင်နံပါတ်၁ကတဲ့ဒါသနာကံမောသီလဝတံသီလရှိကြတဲ့ဆရာတော်တန်ဃာတော်တွေကိုဖူးမြင်ခြင်းနဲ့တွေ့မြင်ခြင်းနဲ့စိတ်ဆန္ဒတွေရှိနေတယ်ဆိုရင်ဒါတရားတရားရှိသူရဲ့လက္ခဏာတစ်ချက်ဖြစ်ပါတယ်။ဒါကြောင့်ဇေယတော်သံဃာတော်တွေကိုယခုလိုပင်ဖိတ်ပြီးတော့ပူဇော်ခြင်းနဲ့ဖူးတွေ့ခြင်းနဲ့အဲ့ဒီစိတ်ဆန္ဒတွေရှိနေတယ်ဆိုရင်ငါတန်တမှာတရားတရားရှိနေတယ်ဆိုတာသတ်မှတ်လို့ရပါတယ်။ဒါကနံပါတ်၁တစ်ချက်။နောက်သတ္တမံသောတုမိစ္စတိဖရားဟောတဲ့တရားတော်တွေကိုနာကြားခြင်းနဲ့စိတ်အဲ့လိုတရားနာခြင်းနဲ့စိတ်တွေရှိတယ်ဆိုရင်လည်းပဲကိုယ့်ကိုယ်ကိုငါတရားတရားရှိတယ်ဆိုတာသတ်မှတ်ရပါမယ်။ဒါရဲ့ပြောင်းပြန်တရားနာခြင်းစိတ်မရှိဘူးဆိုရင်တော့ကိုယ့်ကိုယ်ငါတရားတရားနည်းသေးတယ်တရားတရားမရှိဘူးလို့သတ်မှတ်ရမှာဖြစ်ပါတယ်။နာဝိနေယမေစေရမလံနမယောတွန့်တုံမှုကိုပယ်ဖြောက်ပြီးတော့တတ်နိုင်သမျှလှူဒန်းပေးကမ်းစွန့်ကြဲရမယ်။အဲ့တော့တတ်နိုင်သမျှဒါနကောင်းမှုတွေပြုလှူဒန်းပေးကမ်းစွန့်ကြဲခြင်းနဲ့စိတ်တွေရှိနေတယ်ဆိုရင်လည်းပဲတရားတရားငါတဏ္ဍာမှာရှိနေပြီဆိုတာဒါသတ်မှတ်ရမှာဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့တဏ္ဍာမှာတရားတရားရှိသလားမရှိဘူးလားသိချင်ရင်ဒီ၃ချက်နဲ့ချိန်ထိုးကြည့်ပါတဲ့။နံပါတ်၁သီလရှိတဲ့ဇေယတော်သံဃာတော်တွေဖူးမြင်ခြင်းနဲ့စိတ်ဆန္ဒရှိရမယ်။နောက်သူတော်ကောင်းတရားတွေနာကြားခြင်းနဲ့စိတ်ဆန္ဒတွေရှိရမယ်။နောက်တတ်ဆွမ်းသမျှလှူဒန်းပေးကမ်းစွန့်ကြဲရမယ်။ဒီ၃ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုတရားတရားရှိတဲ့ပုဂ္ဂိုလ်လို့ဒီလိုသတ်မှတ်ရပါတယ်တဲ့။အဲ့တော့ခဏပြောချင်တာကတော့သောသောကရကကြီးဦးဝင်းမော်ရှောက်ထားပါတယ်။ရှောက်ထားတဲ့ဇာတ်ကားကြီးကြည့်လိုက်တော့အားဖြင့်ဒကာကြီးရဲ့တန်တမာတရားတရားအလွန်အင်မတန်ရှိတယ်ဆိုတာခံမှန်းလို့ရပါတယ်အဲ့ဒီတရားတရားဒီတာမန်တရားတရားမဟုတ်ဘဲတကယ်သောတပန်အဆင့်တရားတရားမျိုးလောက်တော့တကယ်ကြီးတဏ္ဍာမှာဖြစ်နေတယ်လို့လည်းပဲခံမှန်းလို့ရပါတယ်အဲ့တော့အင်္ဂုတ္တရနိကေမှာပဲဗုဒ္ဓဘုရားဟောထားတယ်လောကမှာကုသိုလ်ကောင်းမှုတိုးပွားဖို့ရန်အတွက်သုံးချက်ရှိတယ်တရားတရားလည်းရှိရမယ်နောက်လှူပဲဝတ္ထုလည်းပဲရှိရမယ်တဲ့အလှခံပုဂ္ဂိုလ်လည်းပဲရှိရမယ်ဒီ၃ချက်နဲ့ပြည့်စုံရင်တဲ့အမျိုးကောင်းသားတွေမှာကုသိုလ်ကောင်းမှုတွေများစွာပြုလုပ်ဖြစ်တယ်လို့ဒီလိုမိန့်ထားပါတယ်အဲ့ဒီ၃ချက်တရားတရားရေလှူပဲဝတ္ထုရေအလှခံပုဂ္ဂိုလ်ရေဒီ၃ချက်ထဲမှာဘယ်ဟာကအခက်ခဲဆုံးလဲဆိုရင်တရားတရားကအခက်ခဲဆုံးပါပရိသတ်ကြီးပါအခက်ခဲဆုံးပါလေတရားတရားပါဗျာတရားတရားခိုင်မြဲဖို့ဆိုတာအင်မတန်မှခက်ခဲပါတယ်အဲ့တော့ခုထိုင်နေရင်းနဲ့တရားတရားရှိတော့လဲထသွားရင်တရားတရားကရှိခြင်းမှရှိတော့မှာအ
အဲ့တော့အမြဲတမ်းစက္ကန့်တိုင်းမိနစ်တိုင်းမှာပြောင်းလဲနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီသရတရားကိုဘယ်သူမှအာမမခံနိုင်ဘူးတဲ့အဲ့တော့ဗုဒ္ဓဘုရားရှင်လက်ထက်ကသုဘဝါဒဆိုတဲ့ရှင်သင်္ဝေလိယမိခင်အဲ့တော့သူ့မှာနောက်ပိုင်းဗုဒ္ဓဘုရားရဲ့ဂုဏ်တော်တွေကိုအာယုံပြုပြီးတော့ဒါလေးကိုချမ်းချမ်းသာသာနဲ့မွေးဖွားသွားတယ် ဝိဘာဘီတော့ဘုရားမရှိတဲ့တန်ဃာတော်ဒီကိုခုနှစ်ရက်တိုင်းတိုင်းဆုံးဖို့စဉ်နေစက္ကချင်တာအဲ့တော့သူ့ရဲ့မြို့သားကိုဘုရားထံသွားရှောက်ခိုင်းသို့တော်လည်းပဲနောက်ရက်မှာအရှင်မောကလန်ရဲ့တကာကဆွန်စားပင့်ထားတယ်ယခုသုဘဝါဒကလည်းဆုံးကတ်ချင်တယ်လို့လာလျှောက်တော့ဗုဒ္ဓဘုရားကအရှင်မောကလန်ကိုမိတ်နေမောကလန်သုဘဝါဒက သူရဲ့ကလေးလေးချမ်းချမ်းသာသာမွေးဖွားသွားလို့ခုနှစ်ရက်တိုင်းတိုင်းဆုံးကတ်ချင်တယ်ဒါကြောင့်မင်းရဲ့တကားကိုမနေ့ဖြန်ဆုံးကတ်ဖို့ရန်ရက်ရွှေ့ပေးဖို့သွားပြောပါလို့ခိုင်းတော့အရှင်မောကလန်လည်းပဲသူ့ရဲ့တကားထံမှာသွားပြီးတော့ပြောရတယ်တကားကြီးသုဘဝါဒမျိုးသမီးလေးကခုနှစ်ရက်တိုင်းတိုင်းဖျားမှုရှိတဲ့သံဃာတော်တွေကိုစွန့်ပေါ်စဉ်တွေစက္ကတ်ချင်တယ်ဒါကြောင့်တကားကြီးဆုံးကတ်ရက်ကို
de, Shem Paya, Shem Paya, Davido ye, Tada de ya ye, Davido ye, Bain Sainet, Sise Osari ye, Davido ye, Ade ye, Babia Sibulu, Shem Paya, Ama Kanane Suyen, Davido, Yes, she be by me, Lu, Shabare. အဲ့တော့ရှင်မောကလံတကယ်ဖျားပြီးရေတကူအာနုဘောအကြီးဆုံးမတိမြတ်ပဲတခါကြီးတခါကြီးရဲ့အသက်ခဏရဲ့အတွင်းမတိရာကိုလည်းအာမခံပါတယ်တခါကြီးပစ္စည်းဥစ္စာတွေလည်းမပြည့်စည်ဘူးလို့အာမခံပါတယ်တခါကြီးရဲ့သရတရားကိုတော့အာမမခံနိုင်ဘူးဆိုပြီးတော့ရှင်မောကလံကမိတ်ပါတယ်တကယ်တကူရှင်ရှင်မောကလံတောင်မှသရတရားကိုအာမခံနိုင်ရဲ့လား ခန္ဓာမှာဟုတ်ပြီအာမမခန္ဓာနိုင်ဘူးတဲ့ဒါကြောင့်သရတရားဆိုတာကအချိန်မရွေးစက္ကန့်တိုင်းမိနစ်တိုင်းမှာပြောင်းလဲနေတာဖြစ်တဲ့အတွက်ကြောင့်ရှင်မောကလံတော်အာမမခန္ဓာနိုင်ဘူးသို့တော်လည်းပဲအဲ့ဒီတရားကြီးကသောတာပန်တရားကြီးဆိုတော့အရှင်ဘုရားအရှင်ဘုရားကတပည့်တော်ရဲ့အသက်ရဲ့စီစဉ်ရာခொနည်းအတွက်မပြည့်စည်အောင်အာမခံပါတပည့်တော်ရဲ့သရတရားကိုတော့တပည့်တော်ကိုယ်တိုင်ပဲအာမခံပါမယ်လ
da yaku tv daga da tv daga covid da sia ro ri go ta sa a pi won ta ya de sia ro ri go de lo pu so pwe myo ri naw pisi le ba lu dan pwe myo ri long nai bo ya atwe ta ta da ro amakhan naw naw ta sin mye se de le be long nai aw lo so pi do tu ma si man gain ni swe pi do saung ywe ni de so de a chao shao tha da go twi ya de atwe chao dagayi ye tararia ya yaku ga shin mauk khlan ye daga lo သောတာပန် တဂါကြီး လို့ ပဲ တကယ် ကို ခိုင်မြဲ နေ ပါလား လို့ ဖုံဖုံ တို့ ဝမ်းသာ ပီတိ ဖြစ် လို့ ယနေ့ ဒီ တရားတရား အကြောင်း လေး ကို ပြောပြ ပေး တာ ဖြစ် ပါတယ် ဒါကြောင့် တရားတရား ဆိုတာက အချိန် မရွေး ပြောင်း လဲ တတ်တဲ့ အရာ ကျန်တဲ့ လူဘဝ ဝတ္ထု တွေ အလူခံ ပုဂ္ဂိုလ် တွေ ဆိုတာက တော့ လွယ် တော် လဲ ပဲ တရားတရား ဆိုတာ အင်မတန် ရဖို့ ရန် မြဲဖို့ ရန် အတွက် ခက်ခဲ သော အရာ ဖြစ် ပါတယ် ဒါကြောင့် ယနေ့ တဂါကြီး တို့ မိသားစု ရဲ့ တဏ္ဍာ မှာ အင်မတန် Young Lem Yan Dradiari Kaimye Swa She needed a dwejang Dab Imadama Wanda Zia B D Pizia Piabari Dajang Molo Yene Dradiya Shidu Ye Lakana Lomane Leve the Gayu Ma Bizo Nida go to ya bare Yaku Bizon the Gayi Midazumia Bizon the Lu Yene Joy Lajare Alon the Breda de Leve Dradiya Shidu Ye Lakana Miane Bizo or Josa Ato Nitan Java Lu Titon Yene Pomuye Owara Zaga Dimave Nikon Gamba Asonda Layaba Dadi